အားလုံးပဲမင်္ဂလာပါတိုင်းဆောင်လေးများဖတ်ကြမယ်ချန်နေရနေပြီးတော့ပြန်လဲကြိုးစိုးလိုက်ပါရရှင်ဒီကနေ့မှထောင်းလင်းတန်ဆက်ပေးချင်တာကတော့စာရေးသူများရဲ့တည်ရေးသားထားတဲ့စေပြင်းလေးတတို့ဆိုတဲ့စိတ်ဝင်စားဖွယ်ရာဇာတ်လမ်းအစားဆုံးကိုထောင်းလင်းတန်ဆက်ပေးသွားမှာပဲဖြစ်ပါတယ် Subscribe နဲ့ခေါင်းလောင်းလေးနှိပ်ပေးဖို့တောင်းဆိုပါရစေကျေးဇူးပါဒါဆိုရင်တော့စလိုက်ပါတော့မယ်မနေ့အိယာကနေနုံနုံချင်းဂရင်ခေါင်းရဲ့ဘက်မှာရှိတဲ့ဇပွဲပေါ်ကနေဆက်လက်ခွက်ထဲမှာသုံးပုံတစ်ပုံခန့်ကျန်းနေတဲ့တောင်လဆစေပြင်းလေးတလေးတို့ကိုတွေ့ရပါတယ်။ဦးမိုဟေတယောက်ရုတ်တရက်တွေ့နေဖြစ်သွားတယ်။ညကဆိုပြီးညအကြောင်းတွေကိုပြန်တွေ့ကြည့်လိုက်တာပေါ့။ဒါပေမဲ့ချက်ချင်းပဲမနေ့ကတနေ့လုံးအဖြစ်စီကိုစိတ်ကရောက်သွားတော့တာ။မနေ့ကမနက်စာစားပြီးတော့မှခွေးလေးကိုအပြင်ထွက်သူ့တောင်းနေကြဖြစ်တဲ့စေပြင်းလေးကိုဝယ်ခိုင်းခြင်းဖြစ်ပြီးတယ်။ငါတောင်းနေကြရွှေကြတစ်စိမ့်တော့အဲ့လိုတော့တရေပေးလိုက်သေးတာ။ဒီနောက်ဝယ်လာတဲ့စေပြင်းလေးကိုခဏလောက်တောက်လိုက်တယ်။အဲ့နောက်မှာတော့တောက်လက်စဆေးပြင်းလေးကိုလက်ကနေကင်လျက်ပြီးအပြင်ကိုထွက်လာခဲ့တော့တာ။အပြင်မှာအလုပ်ကိစ္စနဲ့ပတ်သက်ပြီးတော့တွားစရာရှိတာတွေကိုတွားတွေးစရာရှိတဲ့လူတွေနဲ့တွေ့ဒီနောက်မှာတော့ရင်းနေအောင်လို့မိတ်ဆွေကိုများစိန်နဲ့စကားကောင်းနေတဲ့အတွက်သူ့အိမ်မှာပဲညစာစာညဆိုင်နိုင်ကြတော့မှအိမ်ကိုပြင်ရောက်တာ။ဦးမိုဟင်ကောင်းကောင်းမှတ်မိနေတာကကိုများစိန်အိမ်မှာထမဲစားပြီးတော့လက်နှလုံးလောက်ရှိတဲ့ဆေးလေးပြင်းတော့ကိုဘာကြောင့်မှန်နေတာလဲလှုပ်ပလိုက်စမ်းပါရော့ဒီ secret ကိုတောက်ဒါလို့ဆိုပြီးကိုမြဆိုင်ကပြောပြီးတော့သူ့ secret လေးထုတ်ပေးခဲ့ခြင်းဖြစ်ပေတယ်ခမည်းပါသိလို့လေမရမအပြူစစ်လိုက်မှာအတူတဲ့အဲ့ဒီအတူထဲမှာတော့မှစေးပြင်းလေးတို့ကတောက်ပါတာအရသာအရှိဆုံးများအဲ့လိုပြောပြီးတော့သူ့ secret ကိုမတောက်ဘဲနဲ့ကိုယ့်ရဲ့စေးပြင်းလေးတို့ကတောက်ခဲ့လိုက်တယ်အိမ်ပြန်တော့လဲမှန်မှန်ရရမကုန်းကင်ကုန်းကင်အဲ့ဒီအတူလေးကိုပင်လမ်းတစ်လျှောက်လုံးခဲလာခဲ့တယ်ပြောင်းအိမ်ရောက်ခံနေတော့မှရေမြောင်းတစ်ခုတည်းကိုလွှင့်ပစ်ခဲ့တယ်။ဒါဟုတ်သူကောင်းကောင်းတရိယာနေတာ။ဒါလို့ဆိုရင်သူတို့လင်မြအိတ်တဲ့အခန်းထဲမှာဘာကြောင့်ဒီဆေးပြင်းလေးတို့ကရောက်နေရတာလဲ။ဆေးပြင်းလေးဆိုဒီမှာအခုခေတ်မှာယာနှုံးပြည့်အနီးပါယောက်ျားတွေသာတောက်ကြတာပဲလေ။ဒါကြောင့်သူအပြင်ထွက်နေစဉ်တစ်ချိန်ချိန်မှာသူ့ရဲ့အခန်းထဲကိုယောက်ျားတယောက်ယောက်ဝင်ရောက်ခဲ့တာသိကြသွားပြီပေါ့။ဖျားဖျား။ညသူပြန်လာစင်မှာအိမ်တကားကိုအောက်ထပ်မှာသမီးကြီးတန်တန်အိယာဖွင့်ပေးတယ်။တန်တန်ထွေးဗီဒီယိုကြည့်နေတော့မှကျမမကြည့်ချင်တာနဲ့ပြန်လာတာပါဖေအဲ့လိုတမီးကြီးကတမီးငယ်တန်တန်ထွေးချောင်းကိုပြောပြတယ်အိမ်မော်ထက်မှရှိတဲ့စိတ်ထားတဲ့အိမ်ခန်းတကားကိုသူတုံးဖွင့်ဝင်လိုက်တော့မမျိုးဝအိမ်နေပြီဦးမိုးဟင်းကတွေးရင်းနဲ့သူ့ရဲ့အတွေ့အကြုံကိုဆက်ပြီးတော့မတွေ့ရတော့ပါခြင်းသို့တော့မတွေ့ဘဲနဲ့လည်းမနေနိုင်အောင်ဖြစ်နေပြီဒါလို့ဆိုရင်မမျိုးနဲ့ပတ်သက်ပြီးတော့တွေးစရာရှိနေပြီလားသူနဲ့အိမ်တော်တန်းနဲ့အတွဲမှာမမျိုးရဲ့ကိုနှုတ်အမူအရာနဲ့ပတ်သက်ပြီးတော့တွေ့ရမြင်ရသည့်အားလုံးမှာဘာမှသင်္ကန်းစရာမတွေ့ရ။သို့သောအချိန်တွေတစ်ခုခုကိုစဉ်းစားစရာရှိနေပြီ။အဲ့ဒီအချိန်တွေကဦးမိုဟင်းရဲ့ဒုတိယဇနီးမျိုးမျိုးလို့ခေါ်တဲ့မမျိုးမှာဦးမိုဟင်းရဲ့အသက်ထက်ထောက်ဝမြငယ်နေတဲ့ကျန်းသာဖြစ်ပြီးတယ်။ဒါပေမဲ့ဒီချက်တစ်ခုရဲ့နဲ့မဟုတ်ပါဘူး။မတရားထင်မြင်လို့လည်းမရပြန်ဘူး။ဦးမိုဟင်းဟာအပေါ်ရက်မှာရှိတဲ့အိမ်ခန်းထဲကနေအောက်ထပ်ကိုဆင်လာခဲ့တယ်။အောက်ထပ်ရောက်မှနောက်ဖေးမိဖို့ကြောင့်လည်းမှဈေးချင်းကိုဆွဲထွက်လာခဲ့တဲ့မမျိုးကိုတွေ့ရပြီမမျိုးမနေ့ကတို့ရခိုင်နေကိုဘသူဝင်သေးတယ်ရှင်ဦးမိုးဟင်းရဲ့မဆက်ဆက်အတန်းကြောင့်မမျိုးအန်အားသင့်ပြီးတော့မျက်လုံးဝိုင်းသွားလေတော့တယ်ဘာဖြစ်လို့လဲဦးဦးဘာဖြစ်လို့လဲလို့ငါ့အောင်မေးမနေနဲ့ဘသူဝင်တယ်ဆိုတော့သာပြောအဲ့ဒီခါမမျိုးကခက်တာစန်းစားဟန်လှုပ်ပြီးတော့မှဩကြော်စိုးဝင်တယ်လေအခန်းထဲကမိခလုတ်ကြက်နေလို့ခေါ်ပြင်ခိုင်းတာတယ်လို့ပြောပြီးတော့မမျိုးကဦးမိုဟင်းကိုမဝေခွဲတတ်တဲ့မျက်နှာနဲ့ပြန်ကြည့်တယ်။ရုတ်တရက်ဦးမိုဟင်းကဘာစကားမှဆက်မပြောတဲ့အတွက်မမျိုးတယောက်ဈေးချနာကိုဆွဲအိမ်ပြင်ကိုထွက်လာခဲ့လိုက်တယ်။ဦးမိုဟင်းကမမျိုးရဲ့ကြောပြင်ကိုစူးစူးဝဝကြည့်နေတာ။တရုတ်ကိုစဉ်းစားရကြပါတယ်။ဦးမိုဟင်းရဲ့မိုးဟင်းတွင်ကောင်မှကြော်ဆိုးကြော်မိုးဆိုပြီးညီကိုနှစ်ယောက်ပြင်ဦးချက်နဲ့ခွေးနီတို့ပါဝင်တဲ့အလုသမားလေးယောက်ရှိနေတယ်။ဦးချက်မှာအသက်ကြီးကြီးအဖိုးကြီးဖြစ်နေပြီးခွေးနီမှာအသက်12နှစ်လောက်သာရှိတဲ့ကလေးတယောက်ဖြစ်တယ်။ကြော်ဆိုးနဲ့ကြော်မိုးတို့သာလူပြိုအရွယ်တွေဖြစ်ကြတာ။ဒါပေမဲ့အလုသမားအားလုံးကဘယ်သူမှဆေးပြင်းလေးမတောက်ကြ။ပြီးတော့တခုတည်းထားမိတာကအိတ်ခန်းထဲမှာတွေ့ရတဲ့ဆေးပြင်းလေးကဦးမိုးဟင်းတောက်နေကြရွှေကြဆေးပြင်းလေးမဟုတ်ရန်ကုန်ဆေးပြင်းလေးဖြစ်နေတာ။ဆယ်ဆယ်အခုခေတ်မှာဆေးပြင်းလေးတောက်သူတတော်ကိုနေသွားပါပြီ။တထောင်မှာတယောက်ပဲရှိတော့မယ်လို့ထင်နေ။ဒါကြောင့်ဒီမြဆေးပြင်းလေးတောက်တဲ့သူနဲ့ပါခြင်းကြောင့်ဦးမိုးဟင်းနေထိုင်တဲ့ကြောင်မြတ်တောင်မျိုးမှာဆေးပြင်းလေးတောက်တဲ့သူဘယ်နှယောက်ရှိတယ်လဲဆိုတာကိုဘသူပါတစ်စိတ်တောက်တယ်လဲဆိုတာခွဲခြားမသိတော့လေအရေးအတွက်နဲ့တကွသိပါတယ်အ
อ่ะคือพี่ก้าเสียงเล็กเต่าเดือดเดียวกันมันยังตัวเองแค่ไหนก็ยาวลาไปแล้วมันมีเนื้อด้วยจ้าไหมปีรอเต่าเล็กสั่นเสียงเล็กก็จะไว้ประมาณสักเล็กขวดเดียวอันนั้นไม่ถึงชาทาร์ไรดีอ่ะแค่ตัวยานี่เป็นเนื้อขามาสักเล็กขวดเดียวมาตัวใหญ่เสียงเล็กก็ไม่จังเกลี่ยไหมจะรู้ว่าพี่ไหนเนี่ยไอ้รู้ว่าจุลุยาร์เลยอุโมงค์เดียวเต่าเด็กก็เปลี่ยนเนื้อเข้าเลยไปเลยพี่ไหนจะรู้ก็จะจังสั่นเสียงจุ้ยมีปีรอพี่บอกเราออกมาตั
Telung mejo jiri tang biro. Angu jayin e sadwi de. Deep yurika nisa ma pianai na. Jote ni ma ni na. Dajang anisa song dub ni de. Sequin yama. Sebe le tau de durego tu senza jilai de. Mapioron lama. Ata chao se can she de. Sebe yo oji ubasi. Biro. Sequin yat don lane ma. Saiga ne sai tu gum ya dang. Tinia da shira. Tinia tema ya dang ye yodinga. Umo he yam yaloneo yalabi. Yadama, a tadonse yellow she de Galiniaone, Moso Bodia Hote. Takagam yadango, do ye drink on Emma, Driabure, Josune came a yenide to Lotiare. Erin yadama, do ye drink ongo, do machisima, but a cow lake valley. Mamu nebulo, assessor shittily. Akuma yolong bolabi. Akuma, umo he yenema, me take it a gago, mute target the lomu, dene danine canzala yabi. Umo hea, yesigo so may, apio yan zozare. Tapi mebeluma elumiau, tu ye bima memiwa ibu dua bilu tene, ni tani dah. Tu ye seni je memnyanyo kelon dua bilu tene jama, tapi ni abian tan dahai jani, celom ye no no ne dua, memiu ko yuke mi je sebiri, memiu cama cecari depan si sire. Nubiu dajare ayuene layo suave, tu pama cede, biang ada jitu uji ule ke dule, karawatiane, piusu yuya bilu cede. ไม่เอาเวียดยาอาลองพี่สาวงาชอบเย่เกนี่เกย์คือรออุโมงค์เดียวแต่พี่เชื่อใจเด็กชายกูสวยไปรอชาลัยไปจะพามามันอยู่เย่ลงเงินเล่าชาดังกูใจอาบีอืออู้ไม่เดียวละพาลงเลยเย่นี่มากลุ่นละมันอยู่ว่าเพียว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 เป็นเอี่ยมาชาลัยเจดีน่าอุโมงค์เย่หน้าผู้กูและเนสันจีเย่ในกลางมาเร่ประมาณเพียวเบาอุโมงค์เงาลีแต่พี่เนี่ยเบียวลีเจ้าพี่ ถ้าพี่เราไม่เอ็ดดีอะไรมาหอบเบาอู้จะคุกคุกพี่ในรูปะมันมีที่ไปอู้มาเอ็มพี่ในละอ๋อภาษาสูสีอะมันเจนัสยาริชินีลูเลยอืมพาเอ็นอะไรพี่เลยอู้จะคุกคุกพี่ในมันมีมันในเด็บปูมันมีอู้โมเฮงอ่ะอาจารย์เทมบิโรคอร์เองมันมีกะโมเฮงอ่ะสักคะแนนจีไรเดอู้มันได้กะไม่ได้มันมีเปลี่ยนผิวเบาทุกคะแนนอุปถัมภ์เสียงเลยดูยาวเนี่ยเลย เสียงเลยดูเหรอล่ะอู้ตอนเด็กเสียงเลยดูเว็บเช่นมาบ่อู้โมเฮงอ่ะไม่เปลี่ยนเปลี่ยนไปหรอกเขาเนี่ยเปล่าเลยเด้เปียโนมาโร่เสียงเลยดูด้วยบงอาซาอาเชียเปียอาโจจ้าอาสงโอ้อาซามาอาสงเชมจ้าเลยเด้อเลยไอ้รอไอ้รออู้อ้วนแม่มิวใส่เทมาอาเชียเดินเลี้ยงตัวไปสกามาซาในเอาชนิดอ่ะบ้าเจ้าเดือดพี่อะไรสุราอู้เปลี่ยนเด็บอู้มาเปลี่ยนตัวไหนเปลี่ยนด้วยลูเลมียาวเลยไอ้รอแม่มิวอาเมดายอู้เปลี่ยนเปล่าอู้โจซ่าคน
Sagam Sanaimu, Umu Hingo, Pilta Matadom Yalonine, Adanza Zilade. Mania Nilia, Joso Mamuro Cano, Yalara Lubi, Mamu Pama Matu, Pama Lemma Piotabu, Tamamuya Amazagaba. Uye, Mamuro has say every me, Uo Tendalo make Lemmy Mahoba. Telopioin and Mamuha, Umu Hey Yamba Bogo, Nena O Talibi, Wamban Janabi and O Talai Dore. Teloso ye, every saving lady wa. ตุ๊กแค่เนี่ยอยู่ยาวลาราเลยอูโมเฮียมันมีเยอะจอบิงโอโปเตเตบากวยไอ้หลูเผียงเปียช่อมอนี่ยาดอเลยเสียเพียงเล็กตัวไปให้ลิปปุสามาตัวใหญ่เอาหน้าที่อันนี้เพียเพียงลงมีอาเบตัวใหญ่เว้ยตาชินีไปดอเลยอูโมเฮียตัวบอกติงามาเกมเชียเสียอาจารย์ชาดริโกมันมีโอกาสโจซาไปดอเซนซาจีเลยอแมงอ่ะแค่เนี่ยมาเสียเพียงเล็กตัวด้วยเจนสุดีมาไอ้เย่ยังอ่ะตัวบอกติงามาเกมเชียเสียก้า อุโมงค์อ่ะจะเอาตะคุกูชาเจมเพลย์เมลุมันมีอยู่ด้วยมีเดทั้งจ้าอุโมงค์ตัวบอกติงามาเกมเชียในเนี่ยชาดริโกติชิยังลูเซนซาฮามิติชิโรมามันมีอยู่ในเนี่ยที่เอเทลเลนี่เนี่ยพิจารณาริโกแม่แกพิจารณาสอบเพื่อเชนไอเมทั้งลูกไม่น่าเลยเดอริคามันมีว่าสู้ให้ยันยันเอาพี่เนี่ยสู้ห่างอาตะเชงอ่ะมันมีอยู่ในทางเกเรช่วยเห็นได้ยากกว่ามาเพียบเลยไอ้นี่จะเลยเพื่อเด
มันมีว่าเล่ามาขังเก๋ตัวโตสู้หางาะมันมีว่าเช็คกูยังยังจ้ะชักขาจู้ซาเกล่ะมันมีว่าเลยเจงเจงเงี้ยไปเกล่ะเม่งวยมาลูกกูไปเล่าจิ๋วอยู่ตัวไปเมลูกกูว่าเราไม่เอาแต่เล่าเช่นนี้มาบ้ากว่ามันมีว่าไม่มาเอ้ยล่ะจีล่ะงาฮันเลี้ยชิมีอัสรามติวล่ะ มีเขาพากันตาทำไมมาเข้าเย็นละฮะเอ้ยลูกจะเนี่ยจะบุกเบี้ยวไปเลยสู้หางอะไรเอี่ยมูมูเนี่ยมันมีกูยังยังเบียบยาเจเจลาลองเบียบเบี้ยวเลยเบี้ยวมันมีสีเวียบยาไอ้หน้าอยากเดทีมันมีเนี่ยเบจเชนเช่าลาบีตู้เบี้ยวจะยังไงกูมาเชื่อมาจับเบี้ยวจะเดทไอ้เนี่ยกูงูอุโมงค์เนี่ยตัวเห็นเนี่ยจู่วันเลยไอ้เนี่ยกูจะอุโมงค์ฮะตู้ป๋อมาอาจจะเลี้ยงเนี่ยจู่เดลูมันมีตีไรไปเลยถ้าจะมันมีฮะ ฉันมาสายหน่อยไปไหนเอริจังโอ้อุโมงค์เงาเปลี่ยนไปเลยตัวเองอุ้งเนี่ยไอ้หน้ามาจ้ากันเลยก็มันมีตัวอะไรเปลี่ยนเอาฉันนี่อะไรไอ้หน้าจ้าเปลี่ยนเลยไม่ใช่มาจ้าอะไรเปลี่ยนเอาฉันนี่เลยแล้วบอกมาสโรมันมีว่าฉันรู้ตัวป้ามาเปลี่ยนมาแล้วเขียนนะเปลี่ยนฉันมีพ่อมาเจ้าเลยอู้เปลี่ยนเปลี่ยนเปลี่ยนเขียนรับบ้าแม่ได้เปลี่ยนไหมส่วนใหญ่เอริก็สั่งเลยก็อุโมงค์เงาพามาไม่ได้บ้าถ้าจ้ามันมีเยี่ย
ณเลยคุณลุงหันเขาจะพี่ที่ยิบยาลายาตัวเลยอุโมงค์เหยียดเนี่ยมาไม่ใช่มาเล่นจีพี่นี่เลยเลยแค่เดินเล่นพี่นี่ไปตู้ยังใส่เธอมาไปดูไปว่าพี่อาการเนี่ยกูไปรู้ว่าเจ้าเนี่ยยาลาบีเสียงเล่นดูจังเกจเจมพี่ตัวเล็กสุดเลยไอ้ลูกที่จังเนี่ยพี่กูรู้จังนะถ้าเจ้าอุโมงค์เหยียดกันเนี่ยมีเลยอายุยังเลยสุดเลยเสียงเล่นเล่นแต่ที่ยังแข็งสามยาเลยจอดามาที่ลูกที่ยังใหญ่จะลาเลยพี่ไปเลยเส้นใจชายาจุ๊บอะไรเนี่ยเส้น
ye khan ni da tha cha u mo hai ma ta phi pi ne do da chwa la bi se pian lai so da yao cha taw da kwa yao cha ti ya a khan ne win la lo di se pian lai ka chan ne da bo jao sa mao di khan ne ma me be kaun ne twei ke da le o ma ti u ma myo ba ma ma ti u ma myo de lo yan pi da ma so swae ba ne ma ti au kwa ma ti au a ba ta ma a phi ne ma myo lo o hi yan phit tan go cha ha de don thon lai de twa le cha twa de tan ထိုင်ကုန်လူရေရှားပြိုလဲကျသွားတဲ့အတန်တွေကိုဇာတိုက်ဆိုသလိုကြာရတော့တာတေးကြတာကငါမရှိတော့မှအခန်းလေးကိုယောက်ျားတယောက်ရောက်ဝင်လာတယ်ဆိုတာပဲမင်းပြန်လိမ့်မနေနဲ့ဒလုံဆိုတဲ့အဖေရဲ့ဒေါသတကြီးအတန်ကိုလဲကြားလိုက်ရပြီတန်းတိုင်းပြန်စမ်းစားကြည့်တယ်အရင်ကအဖေဟာမနှက်စာစားပြီးကြရအပြင်ကိုထွက်သွားတယ်လို့သူတို့ညီမနဲ့ယောက်အကြောင်းပြန်မှမှတ်မျိုးပါပြောတယ်ပြီးရင်နောက်မှမျိုးပါတောင်းရောက်တ
因此，这片产马事业老用马老巴来转，阿达姆兰瑞得胜你呀！但在呀，奥特马杀鸡是为马抬来的。投资牟利的票的票在哪边？看哪家了，这会为原牙干的牟得哪边？但在呀，早上拍卖楼是过来比较马，我抽大马不好，买个在的二狗拍楼是得钱哪边？大张，我抽的买个在瑞他的，一包大马事业，譬如看你有在哪给的？阿看到马事业三欧什么？买个在的二狗有，再穿卖楼什么？嗯？哈，姑妈，阿看我妈妈庙里面姑妈好追来的，这个老毛爷的手选你啦。单单一按阿姐等你在吗？姑妈我单单一个表弟，阿看转我问哪里？哦，姑妈，阿查姑什么？喇叭哦。单单一在家所有那么表弟吗？姑妈我阿哪有那边？单单一这个老我对派他来的，比如陈某瑞原不来多啦。哦，没错吧？哦，喇叭阿查姑多在没？这路表格单单一个，姑妈那个阿真水，阿查姑你要大声啦啦！天哪，等下真掉我啦啦！一路也是要到母院来呢，母库问啦啦哩，一路要到不同妈妈对来呢。单单一是每天呢，一毛哥在那给一路姑妈阿身边哩。这里路姑妈一路问啦啦，朋友呢对面孙杨。哦，单单一也讲等下在嘛，母库看那问啦啦吧，路表妈不，一路打撇边哩。因为看到大家表皮，姑妈变大了，大家阿皮表的路都看那个，要咋地啊？问个的，说的嘛，慢慢的。阿皮都眼皮蛋啊，要咋地要干？阿看那个问来也嘛，到了啥身边里没正给人路对呀的，都懂。单单一夜吃到姑妈嘛，身边里阿连到的都嘛好吧？大家身边里给啥个？姑妈那龙王嘛不带嘛得啥木路，单单一弟弟，得路所以，姑妈冇得要咋地要干的，阿看那个问个正起来没？妈咪话：“艾瑞要咋念呀？
但那一转眼的刚收那边，加入德国人的一片山脉边呢，一转弯的把人马恰恰来那边。你都别熟悉，小扎都要加入，一片路一看那个，木头弯开的路了，但那一高速地来把人。但那一路你妈你要走哪里边那些，左手啊老油嘛，一马几百个古那边。屋里的门没有烟片边哦，屋里也没有烟路刚开多的，阿拉门没有屋里吧，谁会看到他对在的哩？哎呦做手啊所以的今天表里的。但但一样也能把这个那些段啊。随便来的那边路地来比。他没那么三年了为你。你妈你要拆拆没谁在看我来多加入的。在看我要的卡啊屁股打对呀比如没有罗么对呀。没有刚把太阳给谁太阳的。谁有我不来在路地呀的。啊屁呀爷爷是的也是为谁太阳吗回台来比如这边往阿龙送我身边来的。啊可给啥啊在那时你有没有没得呀没说说的吧他们没一看你嘛随便来都对呀比小扎的要看你问你说了对扎路不都被我问哪里把给他说了没你的他要多不管你咯他们要追我老的妈的这样要问哪样不骗哪一幕啦主要要这么为个这路没来的扎路一看你啊没看路骗你路啊老的妈走速靠骗开你路没有啊表白的他们没走速啊随便来到底都没好不可能啊主要这么为个人们要在提供安娜的呀提案路先提扎的苏拉里沟谁没呢阿姆朋友了刚人们要在这一些人的票面也了刚而且给萨哥阿比得来路亚巴里特别没阿姆跟提案在阿招啊阿那个三年的新闻杀多米亚这边都要谁的那个乌姆黑古人的片面我地段谁真的只要乌里尼的做苏泊马肉啊不定阿姆片面包阿库标你那个不定啊真的没毛骗你的路滴滴扎扎表你来没包扎扎的啊看你问啊对扎你路没你的扎我们没有碰过你的路趁的啦趁路多大车比都原来的不顾毛皮路一看那个要看那个碰表来一搞嘛啦都不低啊为你顾毛呢随便来给撒撒撒木的哭哭是你的啦啊哭片嘛没有啊就打比如碰欧鬼外他是啊没事也给撒没事啊弟弟带阿妈带表你的所以随便来都呢不得来都顾毛就要太大事了嘞他讲你都变熟悉艾瑞给撒瑞哥单单一个碰表来吃嘛嘞都懂阿佩是嘛谁家给撒表阿妈哥找你来了嘞都懂阿佩都给撒嘛带路撒对了啊没有爱路是来快的太给了不好吧嘞把照的路路完了嘞真的话给他爹我的那爸爸嘞顾完给他们是给他的来养我路真的呀他们没办法没事了没会吧哦这次嘛谁呢是别人谁啊故事很难对的给他的来路真的找这个一生的大米啊你没路真的路的苦啊路比没没路比没所以啊没对给他的来我比没路比路妈妈还要再看嘛谁看你啊一对找谁的问你啊对呀没后面还路开的给啥找把叔叔要屁股没来路找找有人对你没的他那表吧哦这么为个啥比较没有都看见了个但带一路阿陪一带一看了随便来都多他没的阿拉呗把妈妈看见不了表白的主要这么为个基本上找的才表来的你把一路表让没人来看呀哦应该哦但带一路应该我会出事给啦这哪里带带呀哦吼啊吼一路骗你了这看那看了都都骗不起了都都应该要不白的特别没这哪阿伯的地没带一路阿哥说我表了老宋瓜没你呢但他有了白表多他看来保留表吧的。但他一年没一张骗你一张说还对你的保。好给阿拉真的跟他不敢办什么但他一年真的对你家人故事还敢追给不留吧。给他吧喽说还没有把路看你嘛随便来都他看来说没地啦。哼没地吧好吧。这么为要靠你来的在要把路地下毕业那么喽就该都够潘西兰也打虚了的。苏汉巴掌爱路真是亚德雷苏拉狗对西拉巴比爱路给都都都把阿周又亚阿周又掌狗阿西森的家真是楼上来的狗沙子的这三欧两个帮忙沙比阿姆碰来车马的乌木黑亚木老皮大家找地的感受也蓝路车轮皮路大木让皮奶奶给沙皮皮的这么为谁狗苏汉要这个这么为也是西面面在对狗乖乖碰开他这阿里面十八的阿切这样阿面几样保持亚耶这种没有带车的阿库妈妈保持亚耶都爱那么扎给你个吧他们没得话
Jono cekok lawang lama kamu. Jono bama sana zai lawang mesiu. Tapi mereka taka. Tua jono bama pelang momo. Tua lawang momo nai mene. Tua cene cene lo. Tua jono lujan bai sana jono bo. Jono pewayan dawai ma. Pewayan bidian. Ayah sai ma. Jago teh ma sai kah nene tu mian tau nene tui jari. Ayah tau ye sakah sami piong inga. Menyu ye jau sakah yau tuan jari li. Mian tau nga tua. Menyu lu ingo uwe tui si jau. Enang jau bido li. Menyu ma laro choro min si di jau. Tule jaka raka menyu po ma. Sese dui piepo ke jau. Kamu mune piu piya li. Mian tau sakah piong ni yau na tau yini. Mian tau lama kai mi tau ni ye si bian li du. Jano tua piro tari ta mi li. Piro umu hinga li. Si bian li tau de sura jano di ta li. Sebelah itu ada dua. Sebelah itu dari kami. Cepat saja ikan itu yang ni de. Sebelah itu dua belas ini. Umur yang ada ni hari buat me. Tahu engkau orang terakhir de. Sebelah itu ada de mian tau ni. Memiu dengan makan pi. Ini kita jang lima jam kue jamah mengah. Hau deh siapa hau bahai. Jono kau lupa. Jono memiu yang ubai sahaja lolo ma. Jema wika. Soal apa ma bawa ma jadi ro amu pelai bahai. Tuh. Ayo awak dah jaya ma pasal de agensi alau. Nau-nau malah pujuan, tiap-tiap tanda damnya biasa naik deh. Di nau air jangan oleh, umur ini memilukku, cemang wika ada sesuatu yang lain dah. Umur ini yang ni mah, aku mah alang je jadi orang. Kau mah berdiri pujuk si, kerana bawa mah cair ni memilukku, umur ini aku dong-dong ni lebih orang ciri. Tua ba, aku mah biar biar ni ni. Asal memiluk atau tidak biar biar lagi sulit dah, susah lagi dah. Syarikat aku masih u. Guah, ada memiluk uwa dekat celup ba. Wajah muka ni aje sura, tapi aje dah mau pule, aje sen mau pule. Biar ini umur ini, memiu nak kadari, memiu aje aje ni sahaja cah tolai biro. Tua apa, anak macam ni. Di ni ye tadi sahul ni, pasal macam ni ane tolong begi raro, sahaja tu ni ye diye dah tarik. Sebelah ni terus sura, sebelah sahaja salah sah sungau, tolong desa begi raba. Narkau di masa ini, berita dari China dan Taiwan sahaja salah jangan ragu. Sejarah tahun ini sangat bermakna juga. Sangat jauh apa yang cikin jawab orang lupa jangan ini. Di negeri China, nampaknya sih cikin belu jisua jangan sampai jangan no.